မင်္ဂလာပါရှင်ကျွန်မဒီကပါဒီနေ့ဖော်ပြပေးခြင်းတဲ့အကြောင်းအရာကတော့အရှင်ကပရိသတ်ဖြစ်ခဲ့ပို့ပြီးတော့လက်ရှိကျွန်မကိုဆွန်းခွာသွားသည့်တိုင်အောင်အားလုံးကိုကျေးဇူးတင်ပါတယ်ဆိုတဲ့ထွန်ရတော်ဘုရားကိုဖော်ပြပေးကြပါမယ်။တရုတ်ဆောင်အစိုးရထွန်ရတော်ဘုရားကတော့အရှင်ကဒေါက်တာဆန်းစုကြည်ဦးဆောင်တဲ့ NLD ပါတီကိုထောက်ခံအားပေးခဲ့သူဖြစ်ပြီးအမားဖြစ်သူဒေါက်တာသက်ခိုင်ဟာ NLD ပါတီကနေနှုတ်ထွက်ခဲ့ပြီးတဲ့အချိန်မှာတော့အမားဖြစ်သူဦးဆောင်တဲ့ပြည်သူ့လုံးပါတီကိုထောက်ခံသူတယောက်ဖြစ်လာခဲ့ပါတယ်။လက်ရှိအချိန်မှာလည်းပဲဒေါက်တာသက်ခိုင်ဟာစစ်တပ်ကနေနေရာပေးထားတဲ့လူငယ်ပြန်ဝင်ကြီးရှာလို့နေရာမှာရှိနေပြီးချောရီတာဘူဟာလည်းအမားဖြစ်သူကိုထောက်ခံရင်းနဲ့စစ်တပ်ထောက်ခံသူတယောက်ဖြစ်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ထရိုင်တာဘူကသူမကိုအားပေးခဲ့ဖို့တဲ့ပြည်သက်တွေကိုတကူလာပြီးညာကပါဖန်လေးတွေအကြောင်းတွေးမိတာတတော်နဲ့အိမ်မပြောပါဘူးကျမဖန်လေးအဟောင်းအသက်လက်ရှိမဟုတ်တော့မြေသိအနေထားမှာရှိနေတဲ့ဖန်မစိုးတုံညီစွာအသိမှတ်ပြုရမှာကျမရဲ့တောင်းပါလက်ရှိကျမကိုဆော့ခွာသွားတော့လဲကျမဖန်ဖြစ်ခဲ့ဘူးသူတိုင်းကိုကျေးဇူးတင်ပါတယ်နှုတ်နှစ်ဖန်တောင်းကင်းသွားကြရတာလဲနှစ်ဖန်စလုံးအတွက်လွတ်လပ်ပေါ်ပါစေပါတယ်လက်ရှိဖန်နေအတွက်ကျမအားလုံးကိုအတူတူ respect ထားပါရယ်အထက်ကပြောချင်တာအတူတူဆိုတဲ့စကားရပ်ပါဖန်ဆိုတဲ့ဖြစ်တည်မှုရှိသူတိုင်းကိုခွဲခြား권ကျမမှာမရှိပါဘူးဒီအခြေခံသဘောကိုဖန်နေအားလုံးနားလည်စေချင်ပါရယ်ဖန်နေအားလုံးစိတ်ချမ်းသာပျော်ရွှင်ကြပါစေဆိုပြီးတော့ပြောပြခဲ့ပါရယ် train driver ကတော့တချိန်ကသူမကိုကြိုက်မြတ်သက်အားပေးခဲ့ပြီးတော့အခုကမှသူမရဲ့ရှက်တည်မှုတွေကြောင့်ပဲအမပေတော့တဲ့ပရိသတ်တွေကိုလည်းအတိမတ်ပြုပြီးကျေးဇူးတင်ပါတယ်လို့ပြောပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မောင်းတော်မျိုးနယ်မှာကုန်ကားနဲ့ဆိုင်ကယ်တိုက်မိပြီးတော့အမျိုးသားနှုတ်ဦးကွယ်လွန်သွားတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။ရခိုင်ပြည်နယ်မောင်းတော်အမှုမော်ကားလမ်းမှာရှိတဲ့ကိုင်းကြီးမြို့ကြီးွာနီကားလမ်းမှာကားနဲ့ဆိုင်ကယ်တိုက်မိပြီးတော့ဆိုင်ကယ်မောင်းသူနဲ့နောက်ကစီလာသူနှစ်ဦးစလုံးပွဲချင်းပြီးကွယ်လွန်သွားတယ်လို့ကိုင်းကြီးကြီးွာဒေသခံတူကဆိုပါတယ်။ကိုင်းကြီးနယ်မော်ရရီကြီးွာနာမှာမောင်းတော်ဘက်ကတက်လာတဲ့ကွန်ကားကြီးအခွန်နဲ့မောင်းတော်ဘက်ကတက်လာတဲ့ဆိုင်ကယ်နဲ့တိုက်မိတာဆိုင်ကယ်စီးလာတဲ့တမန်နဲ့ရောက်မှနှစ်ယောက်တော့ပွဲချင်းပြီးကွယ်လွန်သွားတယ်လို့ဆိုပါတယ်။ကွယ်လွန်သူနှစ်ဦးကတော့ရသေးတော်မျိုးနဲ့စီရီပြည်အနောက်တောင်ရွာကဦးအောင်လှထုံ52နှစ်နဲ့သူ့ရဲ့တမန်ဦးမောင်ခင်တန်း26နှစ်ဖြစ်ပြီးတော့စီရီပြည်ကြီးွာအပြန်မှာမောင်းတော်ဘက်ကဆင်းလာတဲ့ကွန်ကားအခွန်နဲ့တိုက်မိပြီးတော့နေရာမှာတဲ့ပွဲချင်းပြီးကွယ်လွန်ခဲ့တာဖြစ်ပါတယ်။ဦးတော်ကြီးွာသားတဦးကတော့သူတို့တမန်တဲ့ရောက်မကရသေးတောင်စီဒီပြင်ကြီးွာကဦးတော်ကြီးွာမှာငားနေကြတာဒီနေ့မှသူတို့ရှာထားတဲ့မြစ်တွေကိုထုတ်ပေါ်ပြီးတော့စီဒီပြင်နေအိမ်ကမိသားစုတွေစီကိုသွားပြီးတော့ပို့တာကားကဆိုင်ကယ်ကိုဝင်တိုက်တာလားကားကိုဆိုင်ကယ်ကကျော်တက်တာလားအတိအကျမပြောတတ်ဘူးလို့ပြောပါရယ်လက်ရှိမှာကွယ်လွန်သွားသူနှစ်ဦးကိုမောင်တော်မျိုးနဲ့ကရုဏာကွန်ရက်အသင်းကမောင်တော်စေယုံကြီးရှင်ခွဲယုံကိုပို့ဆောင်ထားပြီးတော့ကုန်ဒီကားကြီးကိုတော့နွေးလော်နာခါခကိုတက်ရင်လက်အောက်ခံရွာသိက္ကီနာခါခကင်းစကန်မှာဖမ်းဆီးထားကြောင်းဒေသခံတွေကပြောပါရယ်ဧဘရာ3ရက်ညာစင်နိုင်ကြောကလည်းညာဦးမျိုးနဲ့အုပ်ဖို့ကံရွာအလုံးမျိုးကောင်းစိကောက်ွေနီမှာကားနဲ့ဆိုင်ကယ်တိုက်မိပြီးတော့ဆိုင်ကယ်ကယ်ရီသမားပွဲချင်းပြီးကွယ်လွန်ခဲ့တာဖြစ်ပါရဲ့ရှင်။ဆက်လက်ပြီးတော့တာမွေမှာမျက်စိအထူကိုစေယုံဒန်လေကားကလည်းအမျိုးသားတပ်ဦးပိမိနေတို့မိသက်တွေကယ်ဆင်နေရတယ်ဆိုတဲ့အကြောင်းကိုဖော်ပြပေးကြပါမယ်။တာမွေမျိုးနယ်ကမျက်စိအထူကိုစေယုံကြီးထဲမှာအမျိုးသားတပ်ဦးဒန်လေကားရဲ့ပိမိနေတဲ့အတွက်မိသက်တပ်ဖွဲ့တွေကကယ်ဆင်ခဲ့ရတယ်လို့သိရပါတယ်။ဒီမျိုးသားဟာဧပြီလ5ရက်မနက်7:00အချိန်တော့မှာတာဝန်မျိုးနဲ့နှမောက်ရောက်ွယ်မျက်စိအထူးကိုစေယုံဓာတ်လေကားမှာပြိမိခဲ့တာဖြစ်ပါတယ်။အဲဒီလူဟာဓာတ်လေကားရဲ့7မိနစ်ကြာပြိမိနေခဲ့ပြီးတဲ့နောက်မိသက်တဖွန်တွေကအာအမြင်မြင်ကယ်ဆင်နိုင်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့ပြိသက်တွေနဲ့အနည်းဆက်ဆုံးပြန်လည်ထိတွေ့ဖို့တီဗီကြော်ညာရှာကွင်းခဲ့တဲ့ရှာကွင်းပေါ်ကအမှတ်တရတွေကိုဝေမျှလာတဲ့ heavy ဖြုတ်အကြောင်းကိုဖော်ပြပေးကြပါမယ်။တစ်ချိန်ကကရီတီယိုဆောင်တယောက်ဖြစ်ပြီးတော့ရှမ်းရှမ်းတောင်နဲ့ကြော်ကြားခဲ့တဲ့ heavy ဖြိုဟာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားတွေမှာလည်းသူမပါရင်မပြီးတဲ့လောက်ကိုအောင်မြင်ခဲ့သူဖြစ်ပါတယ်။ heavy ဖြိုဟာငွေကလေးကဇာတ်ကားများစွာရှိုက်ပို့ခဲ့ရတဲ့လောက်လက်ရှိမှာတော့အသက်အရွယ်ကြောင့်အမှုပညာလှုပ်ရှားမှုနှေးပါသွားတာတွေ့ရပါတယ်။ဒါပေမဲ့လည်းဒီကနေ့မှာတော့ heavy ဖြိုကပရိသတ်တွေနဲ့အနည်းဆက်ဆုံးဖြစ်လာမဲ့ TV ကြော်ညာတစ်ခုကိုရှိုက်ပို့ခဲ့ကြောင်းပြောပြခဲ့ပါတယ်။ heavy ဖြိုကတော့ဓာတ်မြေဩဇာကြော်ညာရှိုက်ပို့ခဲ့တဲ့ရှိုက်ကွင်းပေါ်ကအမှတ်တရတွေနဲ့အတူတူစံပြထွက်တော့59/8ကွန်ပေါင်းတက်မြင့်ဩစာကြော်ညာရှိုက်ကိုရင်အမှတ်တရအခုလို3တရရှိပြီးဒါတာဝဏ္ဏကျော်နဲ့ဦးစွေကိုစွေတို့ကိုကျေးဇူးတင်ပါတယ်အဖွဲ့သူအဖွဲ့သားအားလုံးကိုလည်းအထူးကျေးဇူးတင်ပါတယ်ခင်ဗျာဆိုပြီးတော့သူ့ရဲ့လူမှုကွန်ရက်မှာဖော်ပြခဲ့ပါတယ်ဟိဖြိုဟာပြည်သက်တွေနဲ့အနည်းဆက်ဆုံးပြန်လည်ထိတွေ့ဖို့တီဗီကြော်ညာတွေကိုစူးစမ်းပန်းစာရှိုက်ပို့နေတာဖြစ်ပါတယ်ပြည်သက်တွေကလည်းဟိဖြိုရဲ့ကြော်ညာထွက်ရှင်ရင်လည်းအရှင်လိုပဲအားပေးမယ်လို့ထင်ပါတယ်
ဆက်လက်ဖော်ပြပေးခြင်းနဲ့အကြောင်းအရာကတော့ကမ္ဘာအချမ်းသာဆုံးနေရာကစင်ပေရာယာပြည်ဖြစ်တဲ့အီလိုမက်ကြောင့်ကိုဖော်ပြပေးခြင်းပါတယ်။တက်လာကုမ္ပဏီနဲ့ သူရဲ့ချမ်းသာကြွားမှုဟာခံမှန်းချီ130ဘီလီယံဒေါ်လာဖြစ်တယ်လို့ထုတ်ပြန်ပါတယ်။ဒီမှာနောက်ကတော့သူလွန်ခဲ့တဲ့တစ်နှစ်အတွင်းကြွားမှုတဲ့35ဘီလီယံလောက်ရောကျခဲ့တာလည်းဖြစ်ပါတယ်။ဒီနှစ်ရဲ့ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်များဆင်ရဲ့ထိတ်ဆုံးနေရာကိုရောက်ရှိလာသူကတော့ဘာနတ်ဖြစ်ပြီးတော့သူဟာပြင်သစ်စင်ကန်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီကြီးဖြစ်တဲ့ ဒီနေ့မှာဒေါ်လာ210ဘီလီယံထိရှိလာခဲ့တာဖြစ်တယ်လို့သိရပါတယ်။ဒီလိုဒုတိယနေရာကိုရောက်ရှိသွားတာကအီလွန်မတ်အတွက်တော့အထူးဆန်းမဟုတ်ခဲ့ပဲ။လွန်ခဲ့တဲ့လတွေအတွင်းနှင်းစင်ထုတ်ပြန်တဲ့စင်းဒီမာကင်ကအီလွန်မတ်နဲ့အာနတ်တိုးရဲ့နေရာတွေဟာအပေါ်အောက်မကြာခဏပြောင်းလဲမှုတွေဖြစ်ပေါ်နေတာဖြစ်တယ်လို့ဆိုပါတယ်။ဒါပေမဲ့မနေ့ကထုတ်ပြန်တဲ့နှင်းစင်အကျယ်ဝါဆုံးပ
PDN에 외유게라래. 달라시아 타바무리 신이 명나두리의 자연나무리네. 녹여라니든 달라의 스토시아시 자세무리 자로 수바래. 달라하 쇼보게라리 에드 디네 마피아네 두자무 시기미네. 트위터고 이로맛 모에겐가 제이디. 빠마나 타도 디디다다 쇼네니디라 피바래. 이로맛하 두하 찬다동 신의 태조 마피아네 자 디다마 시다무리고 마자크나 뷰로리 시위. 이로이야라하 트위터고 외유비레 나바이. 달라의 시양하세야가이노티 도자와게라피아데로 포비가 수바래. 다음에 이로맛의 나우트의 반사이무피아데 스페이가로 Billiana Taya Adwe Alon Kao Ne Cherko Pyebiro Spee Ye Tanji Ha Logera Hnite Dwe Dola Satong Billiana Ka Ne Taya Lise Billiana Ti Dula Gera Pchete Lu Fobi Magazine Ka Phobya Baare Amazon Kumniye Ditao Do Jeffy So Ha Achewaadong Pogo Mya Sin Adwe Ngweze Nyasong Song Chong Laya Do Pchebiro Dola Ngasakune Billiana Ti Shone Toa Gera Pchebaare Tuwa Le Ejinga Tutiya Niya Ma Dine Ma Tatiya Niya Ti Yangshi La Gera Pchebaare Nabate Niya Yau Laare Panet Garo, Lugera Nidwe Tuye Lungan Togong Xiaoya Muga Sajin Din Nyesong Yashi Gira Vichao Pshiwi Lugera Nidwe Nasa Nga Yaga Inu Di Yangcha Na Gira Pshite Lu Fobi Ga Togbyan Thawaare Tachay Nga Gaba Chanta Zong Niyago Achay Ndaku Jai Shati Gere Bikwe Garo Gaba Chanta Zong Bogo Mya Siye Nabe Chao Niya Ma Shati Nira Pshiwi Tuye Atarin Jowa Muga Ro American Dollar Deya Li Bidiyan Paisan Thara Pshibare Shem Selebihnya, time masa itu tanah ini bermusyawarah jemaah itu terlalu sering berpapiak berjemaah. Jemaah ini berkata, time ini masa itu tamu kemudian bermusyawarah jemaah. Agar kamera jemaah ini itu terlalu berlutiawar. Syarat jemaah nilai sahaja sejuga sejen biru jasad pionnya ensuago. Pembeli ini berlutiawar. Tapi mereka tidak jemaah ini rapi. Lewat jemaah ini ramah dengan samari guru pembeli ini ada berlutiawar. Syarat jemaah ini berlutiawar. Tapi mereka tidak jemaah ini rapi. Lewat jemaah ini ramah dengan samari guru pembeli ini ada berlutiawar. เช้าจีก็รอแม่ฉลาดนั่งสั่งหายกระดาษท่านนั่งสิยาวชีพีก็เสกุตามุขเขียวเลียรับเชื่อแม่ฉลาดต้องเสด็จมาแล้วสายแม่ยังจีชูสิสิเกวาร์เดี๋ยวจะเรียนลักษณะยาชีพด้วยเดี๋ยวเช้าวันจีริกาเสด็จสิสิลิสิลุติยาวาร์เช่สำหรับบีโร่ตมิเลมวยอัดดูรูโลเชนเสกุเอมาริกุโกตมิเลปิลียันอัดดูรูโลกุยยาบิสุเรปิมังจังกุพบยาปิจมาร์เดี๋ยวสั่งปิมังบาร์เดี๋ยวสั่งกลางดามกาเวเนสกับยอบุเนปิโร่ตลอดเช้าจาระจ้าเรื่องที่ยังอาบิมุโกยาชีเกวาร
လေးတယောက်ကိုပိုင်ဆိုင်ထားတာဖြစ်ပြီးတာယာရဲ့မိသားစုဘဝကိုတည်ဆောက်ခဲ့ပါတယ်။ပေမောက်ကတော့အင်းအောင်ရှင်ကလေးမိခင်ဖြစ်သွားပြီးမြဲနဲ့အနုပညာအလုပ်တွေကိုဖြည်းဖြည်းနဲ့အမှန်မှန်လုပ်ကိုင်နေတာဖြစ်ပါတယ်။သမီးလေးကိုအရန်ချစ်ပြီးတော့အရာရာသမီးလေးပေါ်သားမိတွေ့နေရရှိတဲ့ပေမောက်ဟာဒီနေ့မှလည်းသူမရဲ့သမီးလေးနဲ့ပတ်သက်ပြီးတော့စိတ်ကူးအိမ်မက်လေးတစ်ခုပြွားခဲ့ပြီလို့ဆိုပါတယ်။ပေမောက်ကတော့မမေပေတာမလေးနဲ့ဆင်တူနေသမီးလေးမွေးရင်ဆင်တူဝင်မယ်ဆိုတဲ့အိမ်မက်လေးရဲ့ဆိုပြီးတော့သမီးလေးနဲ့အင်းကြီးဆင်တူဝင်ချင်တဲ့ဆန္ဒပြွားခဲ့ပြီလို့ပြောပြခဲ့တာဖြစ်ပါတယ်။ပေမောက်ကတော့မိခင်တယောက်ပြီးပြီ။သမီးမိကလေးမွေးရင်သမီးလေးနဲ့အဝတ်စားဆင်တူဝတ်ချင်တဲ့ဆန္ဒကိုသမီးလေးမွေးဖွားလာတဲ့အချိန်မှာအကောင့်ထဲပေါက်ခွင့်ရရှိသွားခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့မိခင်ရဲ့ထမိန်ကို
ကိုယ်တိုင်လက်နဲ့ရှင်ရင်တန်ဖိုးဖျက်များနိုင်တဲ့ကုသိုလ်ကိုယူခဲ့တဲ့ဆရာကျောင်းကိုဖော်ပြပေးကြပါတယ်။တရုတ်ဆောင်ဆရာကတော့ပချိုင်လေးနဲ့ကိုရီးယားမင်းသားတို့ချုံမော်လာကြောင်းတချိန်ကမင်းကလေးပြည်သက်တည်းရဲ့အပေးမှုကိုရရှိခဲ့သူဖြစ်ပါတယ်။ရုပ်ရည်ချုံမော်ပေမဲ့အခြေအနေပတ်သက်ရင်ကွန်ဆန်နိုင်တဲ့ဆရာဟာလက်ရှိအသက်အရွယ်တကူညော့တဲ့အတိုင်းအောင်တကူရဲ့လူပြိုကြီးဖြစ
မိခင်ရဲ့ထမိန်လျှော်ပြရတဲ့ကုသိုလ်နဲ့ပတ်သက်ပြီးတော့ပြောပြခဲ့ပါတယ်။ဇီယာကတော့ကိုမိခင်ထမိန်ဒါမှမဟုတ်ကိုမိဝတ်တဲ့အဝတ်အစားကိုကိုယ်တိုင်လက်နဲ့လျှော်ပေးခဲ့ဘူးလား။မလျှော်ရသေးဘူးဆိုရင်အခုကစလျှော်ပေးလိုက်ပါ။တကယ်ချင်းတို့အတွက်အကျိုးထူးတွေရလာပါစေနဲ့။ဘဝမှာကိုမိဘရဲ့ဝေယဝိစတွေကိုလှုပ်ပေးခြင်းဟာလည်းမင်္ဂလာတစ်ပါးပါပဲ။အဲ့လိုသာသားသမီးတွေကလှုပ်ပေးရင်မိဘတိုင်းကကျေနပ်ပီတိဖြစ်မှာပါ။သားမီးတိုင်းမိဘအပေါ်တည်တက်နာရယ်ပြီးချက်တက်ကြပါစေဆိုပြီးတော့ပြောပြခဲ့ပါတယ်။ဇီယာကတော့မိခင်ရဲ့ထမိန်ကိုကိုယ်တိုင်လက်နဲ့လျှော်ပေးရင်းနဲ့တံပိုးဖြည့်မြနိုင်တဲ့ကုသိုလ်ကိုရယူခဲ့တာဖြစ်ပါတယ်။ကမ္ဘာပေါ်ကသားသမီးတိုင်းရဲ့မိဘရဲ့ဝေယဝိစာတွေကိုလောက်ကပ်ပေးရင်းနဲ့မိဘကိုကျေးဇူးတည်တတ်သူတွေဖြစ်ပါစေလို့ဆုတောင်းပေးလိုက်ပါတယ်။